မြန်မာနိုင်ငံဆိုင်ရာလူ့အခွင့်အရေးအထူးကိုယ်စားလှယ်ရဟီလီဟာသူ့ရဲ့ဆေးရတာမြန်မာလူ့အခွင့်အရေးအခြေအနေလေ့လာရေးအပြီးစွန်လေလ၂၆ရက်နေ့ကရန်ကုန်ပြည်ပြည်ဆိုင်ရာလေးဆိုင်မှာပြုတ်လုပ်တဲ့သတင်းစာရှင်းလင်းပွဲမှာတိုက်တွန်းခဲ့တာပါ။ရဟီလီဟာကချင်ပြည်နယ်ရခိုင်ပြည်နယ်တဲ့အပြင်မန္တလေးကပဋိပက္ခအခြေအနေတွေကိုလည်းတွားရောက်လေ့လာခဲ့ပြီး ပဋိပက္ခဖြစ်ပွားနေတဲ့ဗုဒ္ဓဘာသာနဲ့မွတ်စလင်လူမှုအတိုင်းအဝန်တွေအကြားအမြန်ဆုံးပြန်လည်ရင်ကြားစစ်ရေးဆောင်ရွက်ဖို့အစိုးရကိုတိုက်တွန်းခဲ့တာဖြစ်ပါတယ်။လူမှုအတိုင်းအဝန်တစ်ခုအကြားမှာအမြဲတမ်းခွဲခြားတဲ့အခြေအနေမျိုးဖြစ်မှာကိုစိုးရိမ်မိပါတယ်။လက်ရှိဥစာပေလုံဆောင်ရမယ့်အချက်တွေက လူမှုအတိုင်းအဝန်တစ်ခုအကြားမှာအမြဲတမ်းခွဲခြားတဲ့အခြေအနေမျိုးဖြစ်မှာကိုစိုးရိမ်မိပါတယ်။လက်ရှိဥစာပေလုံဆောင်ရမယ့်အချက်တွေကလူမှုအတိုင်းအဝန်တစ်ခုအကြားမှာအမျိုးသားပြန်လည်ရင်ကြားစစ်ရေးတိုးတက်အောင်ဆောင်ရွက်ဖို့အရေးကြီးပါတယ်။ပြီးတော့ရန်ပြုတ်လို့တဲ့အဖြစ်မျိုးတွေနဲ့တိမ်မှောက်မှုတွေကိုလည်းလျှော့ချရမှာဖြစ်ပါတယ်။ရဟီလီကမြန်မာနိုင်ငံရဲ့လူ့အခွင့်အရေးအခြေအနေတွေဟာ
ဒုက္ခသည်တွေရဲ့အခြေအနေတွေဟာဆိုရင်အလွန်စိတ်မကောင်းစရာအဖြစ်တွေနဲ့တွေ့နေရတယ်လို့လည်းပြောပါတယ် And visiting the IDPs in and around Sitwe during the rainy မိုးရွာနေတဲ့အကြာကစစ်တွေကဒုက္ခသည်စခန်းတွေကိုတွားရောက်လေ့လာခဲ့ပါတယ်။ရခိုင်ဘက်ကရောဘင်္ဂလီဘက်ကပါ စခန်းတွေထဲမှာနေထိုင်တဲ့ကလေးတွေနဲ့မိန်းကလေးတွေဟာအခက်အခဲကြုံတွေ့နေရတဲ့အခြေအနေတွေကိုတွေ့နေရပါတယ်။သူတို့ရဲ့အနေအထားကဝမ်းနဲ့ဆရာကောင်းပါတယ်။ပညာရေး၊ကျမ်းမာရေးအခွင့်အရေးဆုံးရှုံးနေရတာတွေကိုလည်းစိတ်မကောင်းစရာပါလို့ပြောပါတယ်။ဒါမဲ့2005ရွေးကောက်ပွဲကိုတရားမျှတစွာကျင်းပနိုင်ဖို့ကပတ်ဝန်းကျင်ကောင်ဖန်တီးပေးဖို့လိုအပ်တယ်လို့လည်းထောက်ပြသွားပါတယ်။ကုလသမဂ္ဂရဲ့လူ
Sunday, Dor Sansuji, Nangaye, Lumu Yine, Bada Ye, Puedega, Gong Sunday, Nele, Twisson Kebari. 2月11日မြန်မာနိုင်ငံရဲ့လူခွင့်ရေလည်လာရေခရီးစဉ်အတွင်းမှာတွေ့ရှိတဲ့အခြေအနေတွေကိုလာမယ့်အောက်တိုဘာလမှာကျင်းပမယ့်69ကျင်းမြောက်ကုလသမဂ္ဂထွေထွေညီလာခံမှာတင်ပြသွားမှာဖြစ်ပါတယ်။ကျွန်တော်ခွန်ပါသာပါ။